ဗျာမုံရွာတို့စကိုင်းတိုင်းတို့ကခင်ဗျားတက်သွားကြည့်ခင်ဗျားဟုတ်လားဘူးဒီနဲ့ရောချက်လိုက်မလို့ကျွန်တော်ကလည်းသူပြောလို့ဗျာအဲ့လိုကျွန်တော်သူ့ကိုကျွန်တော်ပြန်ပြောလိုက်တာเนาะခင်ဗျားဟုတ် PDF ကဘူးဒီနဲ့ရောချက်လိုက်မယ်လို့ခင်ဗျားဟုတ်တယောက်ရှိသေးတယ်ကိုမိုးဟဲ့ကဲအလောင်းမဲမင်္ဂလာပါကျွန်တော်ရဲ့ channel ကလည်းပြန်ပြီးတော့ကြိုဆိုလိုက်ပါဆိုတော့ဒီနေ့ပထမဆုံးတရင်ကတော့အခုဆွေစီ98သိန်းနဲ့တောင်းချန်ဆက်ချင်းတင်စိတ်ပိတ်သွားပြီးတော့သိရတယ်။ဒီကကအယောင်းဝယ်လုံးမရတော့ပဲစိတ်ကုတ်ကပြတ်နေတယ်လို့လည်းကြားသိရတယ်ပေါ့နော်။ဒီကကကျွန်တော်မြန်မာနိုင်ငံရဲ့ဒီတန်စီပေါ်ရဲ့စိတ်ကုတ်ဖြစ်ပါတယ်အခုဆွေတစ်ချက်သားကိုတစ်ချက်သားကို98သိန်းနဲ့တောင်းနေတာပေါ့နော်မနေ့ကက55သိန်းနာပေါင်းပဲနော်ဒီကကုဆိုလေးတော်လေးကိုများနေနော်တရက်မှာ1သိန်းခွဲလောက်တက်တယ်ပေါ့ဆိုတော့တော်လေးကိုစိုးတဲ့အခြေအနေမျိုးဖြစ်နေပြီစက်ကောင်စီလက်ထက်မှာမြန်အောင်လိုင်းလက်ထက်မှာကျွန်တော်မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ခုဆွေစီကိုကျွန်တော်အယူဆောင်တင်ဆက်ပေးတာဖြစ်ပါတယ်အဲ့ဒီတော့မှာနောက်တစ်ခုတရင်ကတော့ဝမ်မုံမြောက်နေမှာရှိတဲ့နောင်စီပေါ်ရွာစစ်တပ်စခန်းကို KIA ကတက်ခတ်သိမ်းပတ်လိုက်ပြီလို့ကြံသိရပါတယ်။ဒီဟာတရင်ကောင်းတော့အဲ့ဒီတော့မှာဝမ်မုံမြောက်ဆုံးတဲ့ခလရ58တရင်ကိုလည်းစစ်တက်ခတ်နေစေလို့ကျွန်တော်ကြံသိရပါတယ်။ဒီဟာမေလ28ရက်နေ့နနေ့အစိုးပန်းတွင်ဝမ်မုံမြောက်နေနောင်စီပေါ်ကျေးရွာမှာရှိတဲ့စစ်တပ်စခန်းကို KIA ကဥဆောင်တော်တော်လည်းတက်မြတ်ကဝမ်ရော့တက်ခတ်ခဲ့ကြောင်းသိရှိရပါတယ်။ဒီဟာကတက်ခတ်မှုအပြီးမှာနိုင်ရီပန်းအကြအတွင်နောင်စီပေါ်ရွာစစ်တပ်စခန်းကိုတင်ပတ်ရရှိကြောင်းကြံသိရပါတယ်။ဒီဟာကတော့စစ်ကောင်စီရဲ့စခန်းကိုတနာယီနိုင်ယီဘက်နိုင်ယီပန်းပေးကြတဲ့စခန်းဖြစ်ပါတယ်เนาะ KIA ကပြန်ဥဆောင်လိုက်ဒေါ်လိုင်းတက်မြောက်ကပင်ပတ်တဲ့တရင်ကောင်တစ်ခုဖြစ်ပါတယ်ဆိုတော့အဲ့တော့မှာနောက်တစ်ခုတရင်ကတော့ချက်ပြီနဲ့စစ်ကောင်စီအတွင်းရေမူဆန်းတော်ဝန်ကိုချက်ဖြတ်လုပ်ငန်းများနဲ့ဆက်ဆက်မှုမှာစစ်ကောင်စီကဖမ်းဆီးတရားဆွေးလိုက်လို့သိရတယ်ဆိုတော့ဒီဟာကချက်ပြီနဲ့စစ်ကောင်စီအဖွဲ့အတွင်းရေမူဆန်းတော်ဝန်ကိုအွန်လိုင်းဝေးလိချက်ဖြတ်လုပ်ငန်းများနဲ့ဆက်ဆက်နေရအကျန်းဖက်စစ်ကောင်စီကဖမ်းဆီးလိုက်ကြောင်းချက်ပြီနေရေးတရင်ချင်းမြင့်ကဒိုဒီတဲ့เนาะဒီဟာကတရင်ကောင်းတစ်ခုပါတယ်ဒီနေ့ညတရင်ကောင်းတွေကိုကျွန်တော်အယူဆောင်တင်ဆက်ပေးရပါတယ်ဆိုတော့ကချင်ပြည်နယ်အတွင်းစီရေးမဟာဗျူဟာအရေးပါတဲ့မြို့တစ်မြို့ဖြစ်တဲ့ဗမော်မြို့ကိုကချင်လွတ်မြောက်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကဝိုင်းထားတယ်လို့မြေပြင်နဲ့နီးစပ်တဲ့တရင်ရင်းမြစ်တွေက AOD ကိုပြောပါတယ်။ AOD မြစ်အရှိတ်ချမ်းမှာရှိနေတဲ့ဗမော်မြို့ဟာတရုတ်မြန်မာနယ်စပ်မြို့တွေအပါအဝင်ကချင်ပြည်နယ်အထက်ပိုင်းနဲ့ KIA ရဲ့ဌာနချုပ်မြို့တွေကိုကူးတန်းသွားလာနိုင်တဲ့လမ်းကြောင်းတွေရဲ့စုံစည်းရာမြို့လည်းဖြစ်ပါတယ်။ KIA ဟာဗမော်မြို့အနီးကမိုးမောင်းတဲ့မန်စီကိုသိမ်းပိုက်ထားပြီးဖြစ်ပါတယ်။လက်ကျန်ချင်းမြန်တိုက်ရင်တွေဖြစ်တဲ့ခမရ430ခမရ319နဲ့ခမရ601တို့ကိုသိမ်းပိုက်နိုင်မယ်ဆိုရင်ဗမော်ကိုအရှိတ်ဘက်နဲ့တောင်ဘက်ကနေအတားအဆီးမရှိဝင်ရောက်နိုင်တော့မှာဖြစ်တယ်လို့စီရေးတုတီကပြောပါတယ်အဲ့ဒီစကန်တွေကြာသွားရင်ဗမော်လုံးချုံရေးအတွက်ခတ်သွားတာပေါ့မိုးမောင်းတဲ့မန်စီကတရင်ဌာနချုပ်တွေကြာသွားမယ်ဆိုရင်ဗမော်ဟာအရှိတ်ဘက်နဲ့တောင်ဘက်ကနေညှက်ပြီးတိုက်ခိုက်ရမယ်အခြေအနေကိုရောက်သွားနိုင်မယ်အေရော်ဒီကလည်းစစ်တိုက်ဖို့ဆိုတာကမြေကြီးကိုကျော်ပြီးတော့ဘယ်သူမှမတိုက်ကြဘူးလေအဲ့ဒီတော့တိုက်မယ်ဆိုရင်မန်စီဘက်ကရယ်မူမောက်ဘက်ကရယ်ပဲလာတိုက်ကြမှာတိုက်ပြီဆိုလို့ရှိရင်လည်းဟီယော်မြစ်ကိုကျော်ပြီးတော့ပြေးလို့မရတော့ဘူးမြစ်ကူးပြီးဆုပ်ရင်လည်းနာကြမှာပဲဗမာမြို့ရဲ့အရှိတ်ဘက်9မိုင်กว่าမှာမူမောက်မြို့ရှိပြီးအဲ့ဒီမြို့ကနေတရုတ်မြန်မာနယ်စပ်လွယ်ကျယ်မြို့အထိလမ်းကြောင်းတွေရှိပြီးအဲ့ဒီလမ်းကြောင်းကိုလည်း KIA ကထိန်းချုပ်ထားပါတယ်မိုးမောင်ရဲစခန်းအပါအဝင်နမဲကြီးစိန်လုံးကပါရောယုံလွယ်ကျဲမြို့တို့ကို KIA ကတင်ပိုက်ခဲ့ပြီးဗမော်နဲ့မိုးမောင်ကြားကနောက်ဆုံးကြံနေတဲ့ခမာယ430တက်ကိုထိုးစစ်ဆင်နေတယ်လို့ KIA က AOD ကိုပြောပါတယ်မန်စီမြို့ဟာဗမော်မြို့ရဲ့တောင်ဘက်မှာရှိပြီးအကွာဝေးအဖြစ်73မိုင်ဝေးပါတယ်မန်စီမြို့ရဲ့ရဲစခန်းကိုမေလ14ရက်နေ့မှာတင်ပိုက်ပြီးမြို့ကိုထိန်းချုပ်ထားတယ်လို့မန်စီဗမော်မန္တလေးကားလမ်းဆောင်ကဟန်ထက်တပ်စခန်းကိုပါ KIA ကဧပြီလမှာတင်ပိုက်ထားပါတယ်မန်စီကနေဗမော်ကိုသွားတဲ့လမ်းမှာနောက်ဆုံးကြံနေတဲ့စစ်ကောင်စီရဲ့ခမရ319နဲ့ခမရ601ဟာဘေကျင်းကအနေထားရှိနေပြီးအဲ့ဒီစခန်းနှစ်ခုကို KIA ကမေလ26ရက်နေ့ကစလို့မစုတ်တန်းထိုးစစ်နဲ့တိုက်ခိုက်နေတယ်လို့ KIA ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကဆိုပါတယ်ဒီကတော့သူတို့ကလေကြောင်းကို
ก็น้องบ่มีหรอสากะค่ะ22ลาออกคันตะยิงชิยะตะมะ78ลาออกคันตะยิงชิยิงก็นี่เสยยะมะปะค่ะลาออกคันมะปะค่ะต้ายตะยิงเลยยิงสากะค่ะคงตะยิง3ยิงบาเดยูหายงเฉไสทาดุอเหมี่ยวตะยิงอะมาตะ3 ဒီစင်မလာမှာတိမ့်ပိုက်ခဲ့ပြီးဧပြီလမှာစင်ဘူစခန်းကိုတိမ့်ပိုက်ခါအေအာရီမြေချောင်းတစ်လျှောက်ကိုလည်းထိန်းချုပ်လိုက်ပြီးဖြစ်ပါတယ်။ဗမော်ရဲ့အနောက်ဘက်ကိုကိုးရိုက်စီစဉ်သွားတဲ့အေအာရီမြေချောင်းပေါ်ကစင်ခန်းတရားကိုတီအိုင်ကတိမ့်ပိုက်လိုက်တဲ့အတွက်မြို့ရဲ့အနောက်ဘက်ရွှေကူကတာဘက်ကနေတက်လာမဲ့စစ်ကောင်စီရဲ့စစ်ကူလမ်းချောင်းတွေကိုလည်းဖြတ်တောက်ထားတယ်လို့ဆိုပါတယ်
chetau tencho tabi, sekansi nene, lijanga nibe, tapu lungani, lona in doma, chebare, lassi chemaro, tiaiha, kachin pine, mugi, chete, pomone, mijinaguba, see ya, tencho tari, shilabi, natanasa ligunedre, kachin pinema, mude integuri, mia la nangelo, see it to the diga, kaman nijabare.ตั้งเราตั้งเว้นนะมาขมยเอาหนีเลยเวทัดมันหนีเลยเราขมยเอามาเปลี่ยวเยอะ
เนาะจ้าแท้มันนี่เราเว้นจ้านี่แหละขะเหมียวเยล่ะเออเอ๊ะรู้ๆแล้วสิว่าบ่มาบ่ป้องนี่แหละเอ๊ะขะเหมียวขะเหมียวเปียวอยู่แล้วขะเหมียวไล่ป้องนี่ล่ะเออแต่ได้รู้ดิ